ဒီမှာကြည့်မှန်ကူသည်ဒီမှာမှန်ကူသည်လို့ထင်တာပဲဒီမှာအလုံးအသေးကြီးပဲကွာတာနော်တပုံစံနဲ့ပဲမှန်ကူသည်ဟိုဗမာပြည်ကမှန်ကူသည်လောက်တော့အလုံးကမကြီးဘူးဒီမှာပစ္စည်းလေးရဒီမှာတကယ်ပစ္စည်းလေးရဒီမှာအများကြီးပဲပြီးတော့ဒီတစ်လျှောက်လုံးကြည့်ကြည့်ဒီတစ်လျှောက်လုံးကအဲ့ဒါဒီပင်နေကြီးပဲဒီမှာဒီပင်နေကြီးပဲအဲ့ဒါပဲမှန်ကူသည်တုတ်စားမယ်ရှယ်တော့မှန်ကူသည်တုတ်စားလိုက်ရတယ်အများကြီးပဲဒီမှာလက်ထဲမှာကြည့်ဒီမှာလက်ထဲမှာကြည့်ဒီမှာအများကြီးပဲဒီမှာမှန်ကူသေးသေးလေးအများကြီးပဲနော်ဒီမှာမိုင်းနေရောစပယ်ရှယ်စားလို့ရရင်မှန်ကူသေးရောဒီမှာလေးအများကြီးပဲဒီမှာအစိမ်းလေးတွေရှိသေးတယ်ဒီဟာတွေဆိုရင်ဒီမှာအများကြီးပဲနော်ဒီဘက်ဒီမှာတော့အများကြီးပဲဒီမှာအရွယ်နေတဲ့နေရာပို့ပြီးတော့မြင်ရတယ်တွေ့လားဒီမှာဘယ်သူမှစားမဲ့သူမရှိဘူးနော်တွေ့လားဒီမှာစားရမှန်းလည်းမသိကြဘူးဘယ်သူမှဒီမှာသူကစားကြည့်ချင်းလေးဒီမှာအပြာရင်ရုပ်ဒီလေးနဲ့တုတ်စားလုံးဝရှယ်တာ